ဆိုင်တခုရွှေမြရေးသားတဲ့စောရညီနောင်ဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာ။စောရညီနောင်ရန်ကုန်မြို့ကိုမင်းကိုချင်းလန်ချာချီအဗနျူးဂျာနိုက်စတူရန်ပေတရားခန့်ချီခြံကြီးတစ်ခြံရှိရာ၎င်းတွင်၌တထပ်အင်္ဂလိပ်တစ်လုံးရှိသည်အင်္ဂလိပ်မှာတာမန်ပြင်တောင်ပြင်ကင်းသို့မိုးတထက်အင်္ဂလိပ်ဖြစ်သည်အိမ်သားများမှာအသက်60ကျော်အမေအိုကြီးတယောက်အသက်25နှစ်ခန့်ရှိပင်ပင်ပါပါယောက်ျားတယောက်အသက်20ခန့်ရှိအရက်အရှိအသင့်တင့်ရှိသောမိန်းမတယောက်နေထိုင်၏လူလင်နှင့်မိန်းမပြိုမှာမောင်နှမအရင်ဖြစ်၍မြင့်မြင့်မိန်းမကြီးမှာ၎င်းတို့၏မိခင်ဖြစ်လေသည်ခြံကြီးများနှစ်ဘေးနှင့်နောက်တွင်ကင်မွန်ကျင်နှင့်စုပုတ်ပင်များခြံရှိပိုင်းတွင်ဘူးစင်နှင့်တမောပင်ရွက်လပင်များရှိနေ၍လမ်းမကြည့်လျင်အိမ်ကလေးကိုပင်အနိုင်နိုင်မြင်ရလေသည်လူလင်ပြိုမှာအများအားဖြင့်ညနေနေဝင်ရီတရော့အချိန်များနှင့်ထိုထစ်ပင်ညက်နက်သောအချိန်များ၌စပိန်တစည်းဖြင့်ထွက်ကာဗဟန်းစီပင်မှမြို့ရဲသို့၎င်းကုတ်ကိုင်းလမ်းဘက်သို့၎င်းမကြာခဏသွားရောက်တတ်၏မိမပြိုမှာရွက်ချမ်းရေချိုမြလှပချောမော့သူဖြစ်၍မိခင်ကြီးနှင့်အကိုများအားချက်ပြုတ်ကြွေးမွေးရ၏အထူးသဖြင့်မိခင်ကြီးအားဝကြီးဝငယ်ပြုခြင်းချက်ပြုတ်ကြွေးမွေးခြင်းအိမ်တောင်ထိမ့်သိမ့်ခြင်းဖြင့်အချိန်ကုန်ရရှာ၏မိခင်အိုကြီး၏အမည်မှာဒေါ်ဖွားစုဟု၍၎င်းသားဖြစ်သူ၏အမည်မှာမောင်အေးချိုဟု၍၎င်းသမီး၏အမည်မှာခင်အေးပိုဟု၍၎င်းခေါ်တွင်၏သို့သောမောင်အေးချိုနှင့်ခင်အေးပိုတို့မှာအိနိပါချင်းနှင့်တော်၎င်းအပြင်မှအခြားသစိမ့်တန်များနှင့်တော်၎င်းပေါင်းတင်ဆက်ဆံသည်ကိုမမြင်ရပဲမိမိတို့ဘာသာအိမ်ထဲတွင်အေးချမ်းစွာနေထိုင်လေးရှိ၏ခင်အေးပိုသည်တလားလျင်တစ်ချိန်နှစ်ချိန်မျှဗဟန်းစည်းသို့သွားရောက်ခါဈေးဝယ်ချမ်းပြီးနောက်တရကိုယ်တိုင်အိမ်ထဲမှမထွက်ဘဲရှိနေ၏မောင်အေးချုံမှလည်းညအချိန်များတွင်စပိန်ဖြင့်ထွက်ခါလဲပတ်သည်မှတပါမိသူနှင့်မျှအပေါင်းအသင်းမလုပ်ချေတို့ဖြစ်၍သူတို့၏အိမ်တောင်လေးမှာမိသားစု၃ယောက်ဖြင့်အေးချမ်းသာယာစွာရှိနေတော်လဲတနည်းအားဖြင့်ထူးဆန်းလှပေ၏မောင်အေးချုံမှာပင်ပင်ပါပါဖြစ်တော်လဲတောင်တင်းဖြောင့်ဆင်းသောကိုရှိပြီးလျင်အယက်မြင့်သလောက်ခြေတံလက်တံရှိ၏မျက်လုံးမျက်ခုံးကောင်း၏ဆူးချသောမျက်လုံးများရှိပြီးလျင်တွက်လက်ဖြက်လက်ချင်းအကြီးအချင်းနဲ့ပြည်စုံချင်းအသွင်အပြင်ကိုဆောင်ရရဲ့ရှိလေသည်အိမ်တွင်နေသောအခါလုံကြီးတပတ်ရက်ကလေးကိုဝဲ၍ရိုးသားစွာဝတ်ဆင်လေရှိသည်အိမ်ပြင်သို့ထွက်သောအခါများ၌မူကာဂီရှက်အင်ဂျင်နှင့်တက်ကလက်ဘောင်းမီချေကို၎င်းရွက်ဖြင့်ဖနက်ကို၎င်းဝတ်လေရှိ၏ခြံကြီးမှာဝဲနကားကိုတောခတ်ခါအမြဲပိတ်ထားလေရှိသည့်အပြင်ခွင်းနဲ့မွေးဖွားကြီးတကောင်လည်းရှိသဖြင့်သစိမ့်များဝင်ရန်လည်းခဲရင်လေသည်တို့ဖြစ်၍အိမ်နီးပါခြင်းများကမောင်အေးချိုမှာရဲဘက်တွင်အလုလုသည်ဟု၍၎င်းအချို့ကလည်းလျှို့ဝှက်သောစုံထောက်တယောက်ဖြစ်သည်ဟု၍၎င်းအချို့ကလည်းနမဲကြီးတရင်စာတိုက်တတိုင်းမှတရင်တောက်ဟု၍၎င်းအမျိုးမျိုးထင်မြင်ချက်ပေးလျက်ရှိကြလေသည်သူညကအလွန်မောင်မိုက်သောညတညဖြစ်သဖြင့်ကောင်းကင်တွင်အနှဲငယ်များသောကြယ်ရောင်များမှတပါအခြားအလင်းရောင်များမရှိကြဘတ်လန်ယခုခေါ်ပရုံမာလန်ရှိဘိုးအိမ်ပေါ်ဆောက်ထားသောတိုက်ခန့်အင်္ဂလိပ်တစ်လုံးမှကြယ်ဝန်းသောခြံတစ်ခြံအလယ်၌တည်ရှိပြီးလျင်တော်ကခြုံများဖြင့်ဝန်းရံလျက်ရှိ၏တတိုင်လုံးမှမောင်နှင့်မဲမဲရှိနေရာ
ချမ်းဤရှေ့ဂိတ်ပေါက်နှင့်ဂိုက်20ခန့်ဝေးသောနေရာတွင်လမ်းတမီတိုင်တတိုင်မှတပါအခြားအလင်းရောင်မရှိကြ၏အချိန်မှာည12နာရီကျော်ပြီဖြစ်၍ရက်ွက်တစ်ခုလုံးမှာတိတ်ဆိတ်ငြိမ်သက်လျက်ရှိပေသည်ဆွေတာအင်ဂျီလက်ရှိပေါင်းမီရှိနှင့်ရွတ်ပြင်ဖနက်ကိုစီးထားသောလူတစ်ယောက်သည်စပိန်တစည်းကိုစီးကာဟယ်ပင်လန်းယခုခေါ်ပြည်တော်စုလမ်းဘက်မှဘတ်လမ်းဘက်သို့ချိုး၍ဝင်လာပြီးလျှင်တမီးတိုင်နှင့်မျက်နှချင်းဆိုင်ဘက်တပည့်ရဲ့တခုအောက်သို့ရောက်သည့်နှင့်တပြိုင်နက်စပိန်ပေါ်မှဆင်းလိုက်၏သူသည်ဘေးပတ်ဝန်းကျင်သို့တရီကြီးစွာဖြင့်ကြည့်၏အတန်ကိုလည်းနားဆိုင်ထောင်၏ဟယ်ပင်လန်းဘက်မှကားတစ်စီးဖြတ်၍မောင်းသွားသောအတန်ကိုတစ်ချိန်ကြားလိုက်ရ၏ထို့နောက်တိတ်ဆိတ်မြဲတိတ်ဆိတ်၍သွားပြန်လေသည်သူနှင့်ထိုသူသည်စပိန်ကိုတပ်ပင်၌ထောင်ထားခဲ့ပြီးလျှင်ခြံတကားစီသို့ရှောက်လာပြီးနောက်တော့ကိုစမ်းသက်ရာတော့ကလောက်ကလေးမှာအတွင်းဘက်မှချိတ်ယုံသာချိတ်ထားသဖြင့်ခြံတကားကိုအလွယ်တကူပွင့်ပြီးလျှင်စပိန်ကိုမီးငြိမ်ပြီးနောက်တခါတည်းစီး၍ဝင်သွားလေ၏သူသည်ဝရန်တာအောက်သို့မဝင်ဘဲလက်ဝဲဘက်မှအိမ်ဤနောက်ဘေးသို့လှည့်သွားလေသည်အိမ်နောက်ဖေးဘက်မှမှန်ပြင်းပေါက်လေးပေါက်နှင့်တကွအလေတကားကြီးပါလုံကြုံကြက်တဲစွာပိတ်ထားသည်ကိုတွေ့ရသည်ထို့သူသည်စပိန်ကယ်ရီယာဘော်တွင်ပါသောတေအိတ်ငယ်အတွင်းမှဖောက်ထွင်းရန်လက်နှင့်ကိရိယာများကိုပေါင်းပြီးအိတ်ထဲသို့ထည့်လေသည်ထို့နောက်အုတ်ထုတ်ပြော့တလုံးနှင့်အညိုရောင်ပိုးလက်ကင်ပေါ်ဝါကိုမျက်နှာတွင်စီးကားကအုတ်ထုတ်ကိုမျက်လုံးများဖုံးလူမတက်ဆွဲ၍ချလိုက်သည်ထို့နောက်လက်တွင်ခြေလက်အိတ်ကိုဆွလိုက်သည်အောက်ထက်မှန်ပြင်းများမှာမျောလင့်ချက်မရှိသဖြင့်ထို့သူသည်နောက်ဖေးရေသွန်ခန်းပိုက်လုံးမှတွယ်ကပ်၍တက်သွားသည်ထို့နောက်ခြောက်လမခန့်ကျဲသောအုတ်ခုံအစွန်းကိုနင်းကာအပေါ်ထက်ရှိပြတင်းပေါက်များကိုစမ်းသက်လေ၏စတုထပြတင်းပေါက်သို့ရောက်သောအခါမှန်တကားမှာအတွင်းကြိတ်များဖြင့်တေချာစွာပိတ်ထားတော်လဲအပေါ်မှလေဝင်ပေါက်မှာတစ်ဖက်မှအနှဲငယ်ပြုတ်ထွက်နေသည်ကိုကံအားလျော်စွာတွေ့ရ၏ဤသို့တွေ့ရခြင်းသည်ပင်သူ့အတွက်ကံကောင်းခြင်းပေလောကံဆိုးခြင်းပေလောမပြောတတ်ပေသူသည်တလမခန့်သာအပြင်သို့ဆုံးထွက်နေသောမှန်ပြင်းပေါက်ပေါ်သို့ခြေတစ်ဖက်ဖြင့်မေ့ပြီးလျှင်လေဝင်ပေါက်ကိုပြုတ်ထွက်နေသည့်ဘက်မှအပြင်သို့လှည့်၍ဆွဲထုတ်လျာတက်သားပေါင်မှာအရင်မှမပြုတ်တော်လဲအပြင်သို့ထွက်လာသဖြင့်လူတယောက်ဝင်နိုင်လောက်အောင်အပေါက်တစ်ပေါက်ဖြစ်သွားလေ၏ထို့နောက်တွင်ကသူသည်အတွင်းသို့ဥကောင်းရှူ၏ဝင်ကခန်းစည်းဆောင်တစ်ခုကိုတွဲလဲခိုပြီးနောက်ကျမ်းပြင်ပေါ်သို့ညင်သာစွာကိုကိုဖော့၍ချလိုက်လေသည်သူဝင်ခဲ့သောပြတင်းပေါက်မှာခေါင်းရင်းဘက်ပြတင်းပေါက်ဖြစ်၍သူ၏လက်ရာဘက်တွင်ဖျားเจ้าဆောင်တစ်ခုရှိ၏လက်ဝဲဘက်၌အဝတ်ကလကာတစ်ခုရှိရာသူသည်ကလကာကိုလက်ဖြင့်ဖယ်ရှားပြီးအပြင်သို့လှမ်းကြည့်၏။ဧကန်၌ကခန်းလုံးပြစ်ခင်းကျင်းထားသောကော်စောကြီးသည်အင်ကန်း၏ခန်းညားထဲဝါသောအသွင်ကိုစောင့်လျက်ရှိ၏။ကျိန်ကလေးထိုင်လေးလုံးနှင့်စတီတစ်ခုသည်အခန်းအလယ်၌ရှိနေ၍ဂရီဘာစိမ်းများဖြင့်ဖုံးအုပ်ထား၏။မှန်ဖုံး၍ထားသောအလဲစပွဲပေါ်တွင်ကြွေပန်းအိုးတစ်လုံးရှိ၍တရက်ထဲအနီစာဖြင့်ပြုလုပ်ထားသည့်နှင်းစီပန်းများကိုမြင်ရ၏သူသည်လက်ဝဲဘက်ဘောင်းဘီအိတ်အတွင်းမှလက်နေတမီလေးကိုထုတ်ကာကြွေပန်းအိုးလေးကိုထိုးကြည့်၏တမီထိတ်တွင်စကူပါလေးတစ်ချက်ကတ်ထားသဖြင့်
Lên yào mà, ô hoa mẹ chết tổ lê, mong đen nai mù, ở trò trang miền nai lê đi. Ê gán ý nào phê tuyên, ê khăn nà khăn xì yu, tô gà lòng nhá phiên, bây thả ý. Tù đi, thu ê khăn mẹ gù chô gà, lê gà xì yà tù, tù hà lê ý. Ảo thật tù xên đô lê gà chì mà, gò xô chì khen thả bì lê, ê yàng tình yu thả đô bọt lông chì mẹ trả xên thả ý. Sở dĩ tại lý gà mà ảo tự xin ghê yà. Giúp phần phần nà mà chế đàm nhà bình thu thê đô gò dô bò nâm yô yu tòa lì đi. Lý gà mà tất sơ chô lý gà phía yu tù đi đoàn chú tù yào tò ạ khá ảo xì mà chô khăn nè ạ tàn tà tàn chá lạy yà tà phình chế lạm nhà trông tòa yi. Tù đô ạ tàn mà sơ yu mà chá yà tà phình chẳng lý gà trầm nhà gù sẽ lẽ xin tòa lì đi. Lý gà chinh tù yào tò ạ khá đã gà tà chà gù phuyên lại tà kê tù chú ý gà nè ạ tàn tà tàn gù chá lạy yà tà phình. Tù đi lý gà yên xì tàn tà tàn gù bè bì yu gà lạy mì tì yi. Áo tà nài gà nào bì bè tù tòa tò ạ khăn chì tà khăn xì yà lạ gà yi lê gà mà bùn yu nì tà phình. Sở ra thì, tụi đó gà xì yà tù khách trạm nhạc, nghe sài chi nì mì yì. Đã gà bùn yù nì chè mà, tà bà wà mà chà tà phiền, tù thì, chè mẹ gù ạ tà mà chà ọ phò yù nì bì liền. Đã gà wà tù tòa yào gà, ạ khán trùn tù lè wè bè phiền, bà tà mà lan yù wèn lạ yì. ạ khán trùn mà, mong yù nì thì sù yà tù lè, bùn yù nì tù đà gà mà, ở bên lên yào, đồ vinh nì tà phiền, mẹ dì phiền, vô hoa miền nhà yếu mẹ, anh em nghe lên lìa xì đi. Châu khăn nà nài, tù y lê yà bè mạo nè truyền, xế khăn nè miền lạy yà tò, mẹ mẹ tà ràng dì tà khu gù, tùy lạy yà tà phiền. Ở tên nè lông mẹ mà, tù y dìn hoa truyền, là huy sù tà kê tù, thiên lạy mì y. Chà tì mù nhìn thà gà, chù tà ràng dì xì yà tù, chì yu nì mì y. Tù tò, lưu rô mì dì, mì mì lạc chào mơ phùy gàng tò, ạ yà vò tù phía xì. Chào yuàn chân chào bèn, chì xù lù tò sàn đà xì tì phiền. Mì mì lén nè tà mì phiền, tù tà ràng xì yà tù tù chì lạy lì dì. Tù tò, tù khăn nà nài bèn, mì tì mì xà tà mì yàng tù khù lè, tù yì mì nà vò tù chà yào lạ lì dì. Tù mì yà tò ạ yà mà, bàng bì ạ xì nè, kà kì yàng xà yàng jì gò vò khà. Nhân nà truyền, ủ gàng sọ mẹ chì gù, nhà lâu mẹ bò yô mẹ sọ thà dì, lưu trì yào phía lì dì. Thơ tù dì, tù à lần hệ trà mì phiền, thù chì lìa xì dì. Lần hệ trà mì nài, ở vò bà gà lì phong thà tà phiền, ở lìn yào bò dì sọ yô mẹ xì yì. Lưu nì yào tù dì, tì yào gù tì yào, xì xì chì gà. Ở dù mẹ kè tù, mẹ lâu mẹ xè, mì nè nè nghe mẹ, nhìn thấy lìa xì chà lì dì. Bà thamà sò ra dì, lì yà bè bàng bì ế xì tù, lì yào xì tòa yì. Dù dì à lù gà. Chù mà lì bà wà rì bìa, lì gà dù kàm xà chín thà mà nì, dì nì tà nè nè mà gàu mà wù. Khám yà bà dù lì. Khám yà gà mì yà rì xì dì bìa, khám yà lù sò ra bò. Đã phiền, khám nhạc yên yào nì lù xì yên, châu gà bè xong bì bà mè bè, châu gà nè bè nè bà. Bà phiền lù xong bì à mà lè bè. Châu gà xong mè bì yên, châu gù khám nhạc tù wè bì à mà bò. Châu lò bà mè chì bà bù mè xì, khám nhạc nè châu nè bà bà dù chèn dù lì bè, bà bè yà yà wì xà chà rà bò bè. Lù nè yào tù tì, tì yào yì bông tà nàng ngô tì yào yì sì tà bò rà gù tì yào gà tì tò sèn zà nì hàn tù yì. Tù rù tì, sì tù lè mè tù, nà tù lè mè sò, nì yà nài xà mì yà kà tì yào yì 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 kè gù tì yào gà a kè kà nì hàn tù dì. Tù tò, nì yào sì lòng bè, tì yào gù tì yào lè bìa lù tò sì xì hàn mè tù jì. Tì yào yì yù tà jìn dì, a chà tì yào yì gù rùn tù thu phao nguyên yào khá
古表多的给都是你的。该也不表面那条计较昂表。诈骗刚说过车驾驶别人呢谁来表。对了的刚说明过别人车来驾驶。而你都请个比表面那个的要站在给个里是家里的。我就是啥人叫做一大破表给的 ,Helping Lampen 嘛是被你问了的嘛得对的顾问你他是的嘞飘身接了的顾家呀是一。看准的不他妈要念的嘛都看到顾是一。看阿布拉呢别送的这样别离的。顾龙对的的嘛能忙到面露面呢别了的母呀是一。顾龙都看的嘛年酸车家呀不拉顾阿顾的这样别喊住的。都是前前辈一张顾也没家里的。那要了都个不他妈要念的啊。可没有别妈把留的嘞。把留我妈来一遍。说啦说啦不。不把我。阿老家面老开不得了阿路啊。就你那个不被老开的。唐家罗嘞唐人嘛不被老开的。可没有第一个的人家路拉了好了。的人家来了没好把我。刘某先生对他呢，跑问给他呗。哈，这老老老白骗么嘞？就这老苗啊，突然我弟弟家家也往修嘞。哎妈，刘先么是就这地嘛不？刘先生嘞，地哎妈要家本要修嘞，没嘛本要修嘞是吧？地下嘞，要家嘞嘛个一几年，苦干那么多本要修嘞，都罗本要嘛一点，哎呀那嘛，把人嘞他嘞是吧？就真地比他妈薄，可咩找年多了就呗，就找地下里最松散么的不，白山区的恩孙，人也跑他呗。第六沿路他个，路没得得，后头呗，大将来就那卡汤家给了不，什么片给的我的卡里，苦的是为咩，年头的刚松没，可咩表了就得我家里边，那为咩？阿库是卡表我签名书，那么表价的了不？就这阿库六六价里面，不六六么嘞？别是啥么嘞？怕别是追他的嘞？好哩，他们啥个嘛？我有点面子呗，这就慢比罗的贴他嘞，第二有家用不？修了好吧耶，别是这个文件拉的一边，那可么个不六见北京了嘞？地带哈，本身人家五百台大一边，第六季嘛，虽然是面积系列了，就得天下他嘞。好了，就这么第五标，阿蛮标阿蛮顺，就过得天边的六个，第一嘛六米十五，银线队哈，蛮得那个多安的家嘞，银的家伙多可被他给嘞，他们啥干哈，银要他妈十笔，我不敢表瑞，一枪阿在老师嘞。硬币包个略略分为难的，他老板就对了。就个，地铁收昂地的，对应看下准备就来把买票。高明，看下过来就明明见看呢，看下接住了就不买事的。你把我票把接住了，看下的啊，看那个那边就过长路来，啊，顾老师就让下。好的，他们的脸部闪闪的骗那边，就提了么老多包皮啊！看伢问哪个这个，看伢哈走路呗，伢路条偏没熟了，对了不？不话之间就羡慕慕着不？大家记住这那包皮啊！比如我苦了碰漂亮嘞，看伢嘛有大的谁都不稀得熟了，别了呗。大姐，看伢那酒个，只要没拿过，只要着。你呀，比比，那边没，那边还没地价的不？啊，地价标了白皮我们来一边，阿库老大硬币啊，老包，那等你爷爷钱准备，哎，知道吗？谁个不留十六家没事了，带门家了不？地卡家嘛，只要涨只要标价没，阿拉么搞了？搞嘛别，
ခမပြောတော့တာသဘောကျပါတယ်။ gain လာကျုံတော်လိုက်ခဲ့။သူနဲ့ကိုလုံးကိုပေါက်ခတ်တသွေရှိသောစောရနံပါတ်1သည်အခန်းတွင်သို့ပထမရောက်နှင့်သောစောရနံပါတ်1ကိုခေါ်သွားလေသည်။သူတို့နှစ်ယောက်ရှိနေသောအခန်းမှာသမင်းစားကန့်ဖြစ်၍နံပါတ်1သည်နောက်ဘက်ဘက်မှတကားကိုဖွင့်ကာမိဖို့ဆောင်သို့ခေါ်ဆောင်သွားလေသည်။ဤသို့ခေါ်ဆောင်သွားပြီလင်နံပါတ်2ကတီးတို့လေတံဖြင့်ဒီဟာကမီးဖို့ကြောင်းဗျအဲ့ဒီမီးဖို့ကန်းအောင်မှာမြေဓာတ်တစ်ခုရှိတယ်အဲ့ဒီမြေဓာတ်ထဲမှာတတိချီဥပါဒာသူ့ရဲ့ပစ္စည်းတွေထားတယ်ခမရတကယ်သိတာကိုမသိရင်ဘယ်ဖြစ်မလဲလीကျုပ်တို့လို့ဟာဒီဟာကိုပထမထောက်လှမ်းရမယ်မဟုတ်လားဟုတ်ပါတယ်ဗျာတို့ပေမဲ့မြေဓာတ်ထဲဝင်တဲ့နေရာတော့ကျုပ်မသိဘူးဗျကျုပ်ကိုတရင်ပြတဲ့ကောင်ကလည်းဒီနေရာတော့မသိဘူးဒီတော့ကျုပ်တို့ကိုယ်တိုင်ရှာုံမဲရှိတော့တာပေါ့တို့နဲ့စောရနှစ်ယောက်တို့သည်မိဘကံတမန်တလင်းပေါ်မြေတိုက်သို့သွားရတကားကိုလက်နှိတ်တမီများဖြင့်ရှာဖွေလျက်ရှိကြလေသည်9မိနစ်ခန့်ကြာသောအခါနံပါတ်1သည်ကြောင်ရင်ကြီးတလုံးအောက်တွင်ခင်းထားသောဂုဏ်နီအိတ်တစ်ခုကိုဖယ်လိုက်သည်တွင်တော့ကလောက်တစ်ခုဖြင့်ခတ်ထားသောတန်ခွင်းတစ်ခုကိုတွေ့ရလေသည်ထို့နောက်ကြောင်ရင်ကြီးကိုဖယ်ရှားကြပြီးလင်တန်ကားကိုမတင်ရနှစ်ပေပတ်လည်ခန့်အပေါက်တစ်ပေါက်မှအောက်သို့ဆင်းသွားသောလှေကားတံများကိုတွေ့ရသဖြင့်စောရနှစ်ယောက်တို့သည်အေးဆေးစွာဆင်းနိုင်လေသည်မြေတိုက်ကလေးအတွင်း၌ကရှေယိုးတုံးလုံးတန်တက်တာကြီးတလုံးကိုတွေ့ရ၍အဖုံးကိုတော့ကလောက်ကြီးတလုံးဖြင့်ခတ်ထား၏ကျုပ်မှတန်တွင်ပါတယ်အပေါ်မှာထားခဲ့တယ်မဟုတ်လားတန်တွင်နဲ့ဖွင့်လို့မရဘူးလေကျုပ်မှဖွင့်ဖို့ကြိယာပါပါတယ်နံပါတ်1တည်သူ့ဤဘောင်းမီအိတ်တွင်မှဖျောင်းတန်တတိုင်းပလင်းလေးတလုံးနဲ့တထွာခန့်မြရှိသောအမေရိကန်ဒိုင်းလွှာလေးတစ်လက်ကိုထုတ်ယူလေသည်ထို့နောက်ဖျောင်းတန်ကိုမီးထုံပြည်လင်နံပါတ်1အားကန်၍ပြစေလျက်တုတ်ခွင်းဆက်နေရာကိုငရေမိအနှဲငယ်လောင်းပြည်လင်ဒိုင်းလွှာဖြင့်တိုက်ဖြတ်လျာ10မိနစ်ခန့်ကြာလတ်တော့တောကလောက်ခွင်းမှာပြတ်ထွက်သွားလေ၏တန်တက်တာကြီးအတွင်း၌ကအဝတ်အိတ်နှလုံးဖြင့်ထည့်ထားသောရွှေရည်ပစ္စည်းများနှင့်ရွှေနှင်းကအနှဲငယ်တွေ့ရလေသည်မြေဓာတ်အတွင်း၌ပင်သူတို့သည်ပစ္စည်းများကိုခွဲဝေကြလေသည်နံပါတ်1သည်ရွှေရည်များစုပုံကနံပါတ်1အားထက်ဝက်ခွဲပေးသည်နံပါတ်1ကအမှန်တော့ကျုပ်ထက်ဝက်မရထိုက်ပါဘူးဗျာခမပူယူပါကိစ္စမရှိပါဘူးလေယူသွားယူပါခမကျေးဇူးလဲကျုပ်ပုံမှာအများကြီးရှိတာပဲကျေးဇူးစကားပြောစမ်းပါနဲ့မိတ်ဆွေဒီအရွေအားလုံးဟာခမအဆန့်ကြောင့်ရတာပဲဩဒါထက်ဒီကနေ့ညကျုပ်တို့ဘာမှတွေ့ကြမလဲဒီကနေ့ညတော့မကောင်းသေးဘူးဗျမရပညာအေးအေးဆေးဆေးချိန်ရရင်ကောင်းမယ်ခမဘာမှတွေ့ကျင်တယ်လေလန်းကတရုတ်ဟိုတယ်ကိုလာမလားည၈နာရီလောက်ဆိုရင်လူလဲရှင်းတယ်ခြောင်လဲခြောင်တယ်အကောင်းသားပဲဒါချက်ခမမှာအပေါင်းကြီးနဲ့ချီတလားရှိတယ်ကုန်းကြီးနဲ့ရှိတယ်ကျုပ်မှလည်းရှိတယ်ဗျအစင်တဲ့မယ်ဒါဖြင့်ခမရကုံအင်းကြီးနဲ့ဝက်ခဲ့ဗျာကျုပ်လည်းဝက်ခဲ့မယ်ဒီတော့ကျုပ်တို့အချင်းချင်းအထိတ်မတ်ဖြစ်နေပိုသိနိုင်တာပေါ့ဝက်ခဲ့ပါမယ်ဗျာမနေ့ဖြန်ည၈နာရီနော်အရင်ရောက်တဲ့လူကစောင်းတန်းဂရိမပြည့်ရဘူးစိတ်ချပါမိတ်ဆွေဇောရနေရတို့သည်အိမ်အတွင်းပြင်ခြေရလက်ရများကိုဖြစ်ကာနောက်ဖေးတကားမှထွက်သွားကြသည်နံပါတ်1ကမိမိကင်တွေသောနေရာများကိုအဝတ်စာတစ်ခုနဲ့ပင်ပတ်သက်ခဲ့လေသည်မိမိတို့ထွက်ခဲ့သောနောက်ဘေးတကားကိုလည်းအောက်မှသစ္စာတစ်ခုဖြင့်ခုကတင်းကျပ်စွာပိတ်ထားခဲ့သည်ကျုပ်မှစပိန်ပါတယ်ဗျစပိန်နဲ့လက်မယ်ခမရောကျုပ်မှလည်းပါတယ်အောင်းစရာကောင်းလာလေဗျဒီထိအောင်ခမရနဲ့ကျုပ်နဲ့အကြံတူနေတာပဲတွေ့ရတာဝမ်းသာပါတယ်ဗျ gain ဒါဖြင့်ဒိုးနေအောင်အတူသွားလို့မကြိုက်ဘူးခမရကဂေါ်ဒွန်လန်း
ကျောက်ကပြေးလမ်းဘက်လှည့်ပြီးထောင်ကြီးဘေးရောက်မှစိန်ကျွန်းမင်းရဲ့ကျော်စာလမ်းအတိုင်းသွားမယ်ဘယ်နဲ့လဲခမရသဘောတိုင်းပါပဲဗျာကဲဒါဖြင့်သွားပြီပြုဘေးဘက်ကင်းပါစေဗျာတို့နဲ့အကျန်တူစောရနှစ်ယောက်လမ်းခွဲကြလေသည်နောက်တနေ့ညရှင်းနာရီချိန်တွင်လေလန်းရှိတရုတ်ဟိုတယ်နှင့် ပါကလေးမှာအတော်တန်လူပြက်လျက်ရှိရာချောင်းကြသောတောင်းတရောင်၌ကိုင်းကြီးအနက်ဝတ်ထားသောလူရွယ်နှစ်ယောက်သည်ဘီယာလက်လေးလုံးခန့်စီရှိနေသောဖန်ခွက်ကိုစီဖြင့်ပူနွေးသောဝတ်သားစတိတ်နှင့်ဝဲဥချောင်းများကိုတမြိမ်မြိမ်စားတောက်လျက်ရှိသည်တယောက်မှာအယက်မြင့်ပြီးလျှင်ခတ်သွဲ့သွဲ့ဖြစ်၍အခြားတယောက်မှမူတုတ်ခိုင်သောလက်မောင်းများနှင့်ထူထဲသော ရှင်အုပ်ရှိချင်းကိုထောက်သဖြင့်ခွန်အပလာနှင့်ပြေဆုံးသောလူတယောက်ဖြစ်ဟန်တူသည်ကိုလုံးတုတ်တုတ်နှင့်လူကအယက်မြင့်သူအားဒါဖြင့်ကိုကြီးချို့တဲ့အင်ကငါ့ရဲ့ကြေးဖျားဘက်ကလာရင်လဲရောက်တာပေါ့ရောက်တာပေါ့နှုတ်ပင်မဲ့ခြာကြီးလန်းရခုခေါ်ရွှေကိုတိုင်းလန်းဘက်ကဝင်ရင်ပုံနည်းတယ်ချန်နကားတော့အမြဲပိတ်ထားတာပဲခွေးကြီးကလည်းရှိတော့ဘသူမှမဝင်ရဲဘူးဒါဖြင့် ကျုံနှက်ဖန်လောက်လေလောင်းမယ်ဗျာနှက်ဖန်တော့မလာနဲ့တပတ်ခါလာပေါ့ဘဲချင်းလာမလဲမနှက်ခင်းပစ်လာမယ်ဗျာအင်းမနှက်လာတာကောင်းတယ်နေလေတော့ကျုပ်ကအိတ်တယ်ကဲကျုပ်ရင်တော့ခမရသိပြီကိုရှိစဉ်ခမရအင်ကောကျုပ်မှာအိမ်မရှိဘူးကိုကြီးချို့တွေ့ကြရမှာနေတာပဲအခုဖျားကြီးပေါ်မှာနေတယ် เสียตะคู่เนี่ยนอกเบ้ส่งเกลียจ่อเองมั้ยถ้าจ่องซ้อๆกับขะมะโอ้จ่อหาฉวยตะลุงไอ้ตาให้หลุเปาะพี่บ่าวก่อพี่อ่ะเลยเปียขะมะมาสวยมิ้วญาติตองมาไม่ရှိบุล่ะไม่ရှိบ่าวกูอีโชตะกองจั่วสุมาตะกองจั่วบ่าดาเพียงขะมะปิสิริก็อ๋อเนียวๆปิสิท้าเดเนี่ยเอาตีจินหลุจ่อเมิดาบ่ฮู้เนาะเบเนี่ยมาท้าเลยสุราเลย จุกก็เปาะๆไม่รู้บ่าวเสิมไม่ฉะหลุจุกก็ไม่ด่าบ่ากูชื่อเซ่เลี้ยวบ่ได้เนี่ยตะคู่มาดีโลเว้ท่าอ่ะบ่เปียก้ายกูอีชูแท้อุ้มเปียเนเน่ตอบิบิ้วกูชื่อเซ่จุกก็ไม่ตอกบ่าวอะคู่ขะมะเนี่ยตุ้ยหลุตาเนเน่บ่าบ่าหลุดตาบ่าดาแท้จุกตุ้ยตุ้ยหาดีโลลุ้นเนี่ยอะลุ้มเม้นตอกหลุบ่ก้าวบ่กูเปียสินจินหะเมญั่นท้ายแม่อะลุ ตรีเล่นให้แม่อลุโกไม่ลุ้ตึมดาจ่องขะมะโอจุกก็เสียตินจินดาเว้ยเปียวขะมะก็จุกแท้เนเนอึดเงเรมะหุล่ะนุบิเมปัญญาญัญมาတော့ขะมะก็อะมะจีตาบาไปเลยเปียดีโลไม่เปียวบ่าเนอเปียขะมะก็เลยจุกอ้าโกบาเรขะมะหาคอนอัพละเนเปี้ยสงเนตัตติชีเดยั่วๆฉุนๆลุ้ตัดเดซ้วยชีเดสุราขะมะยกโกจีปี จุ๊กแก้ไขနိုင်တယ်မဟုတ်ဘူးလားဟုတ်တယ်ပဲထားပါတော့လေနှုတ်ပင်မဲ့จุ๊กဘလောက်ပဲထိုးထွင်းညာရှိတယ်ထားလူဆိုတာလူတဲ့အချက်ကလေးတွေချွန်းကျက်လေးတွေတော့ရှိတာပဲကိုရှင်စင်จุ๊กဟာတခါတလေတတ်တိကြောင့်တတ်တယ်လောဘရမဲ့ကြီးတဲ့အခါကြီးတယ်တဝင်တူခြင်းလဲတူတတ်တယ်အိုးကိစ္စမရှိပါဘူးဗျာจุ๊กသိခံနိုင်ပါတယ်ဒါထက် จุ๊ดดูบลูชื่อကိုစကန်းသွားကြမယ်ဆိုတာစဉ်းစားဖို့ကောင်းတယ်ဗျဥနောက်နှလုံးနဲ့ကြံစီရတာဟာတလုံးနဲ့ကြံစီရတာတဲ့ခီးရောက်လိမ့်မယ်လို့จุ๊ดတင်တယ်ဆိုပါတော့ဗျာခမ ्या ကခွန်အပလာနဲ့တတ္တိကိုတုံးจุ๊ดကဥနောက်ကိုတုံးရင်จุ๊ดတို့ညောင်စလုံးအတွက်จุ๊ดရှိမယ်မဟုတ်လားပြီးတော့จุ๊ดတို့ခိုးတာကတိုင်းပြည်ကိုလည်းအနောက်ရှိမပေးဘူးအင်းရှင်ကိုလည်းအနောက်ရှိမပေးဘူးမခုကန်တမျှ ဘသူ့ကိုမှအကြမ်းမဖက်ဘူးအင်းရှင်ကိုလည်းရမ်းမရှာဘူးရဲအဖွဲ့ကိုလည်းဒုက္ခမပေးဘူးအမှန်တော့ကျုပ်တို့လိုအကောင်မျိုးအစိုးရကတော့ကျေးဇူးတင်တင်တာပဲပြုတ်ဟုတ်လိုက်လေဗျာရှေ့စခန်းကိုသွားဖို့ကတော့ကိုအေးရွှေသဘောအတိုင်းပဲဒါဖြင့်ဒီလိုလုပ်ဗျာတစ်ဖက်ကခမရကြောက်ရင်ကိုလာကြည့်နေဖို့တိုင်ဖို့သဘောကျရင်ကြောက်ရင်ပြောင်းနေပေါ့အစားအသောက်ကစားပြီးဘာမှမပူနဲ့အမင်းနဲ့နှမလေးတယ
Tapi kau nak bawa kau itu di luar ni aye. Jauh kan yang tu, kau ni agak lulu. Hota bawa dia. Jauh pemahpi pun ni naik mara kau itu. Siapa dah negatif dia be? Kau ni apa? Tapi kau dah sesuatu lagi. Lagi apa mereka itu? Siapa cakap? Cincu dah do ni tu, yau do aku. Kau cuci sendiri, kau itu ini endu, yau si lada pun. Kau itu kau. Mimin mali ne mungkin doa mesti bayi. Mungkin jika cuaca dos kamnya pin lagau, mae ibu ka kopi mono pin lagau, logo punya ekhan cai. Inggris ma abian ma cili ye kagoku mianda sini dole. Aduanwe adau dang kau mui kesan do entong kriya mian, entang pribaga mian, dunia ne do daya swa sini di. Piasan tuan, lesa to nasi pupuk miao laga. Ekan sebuah si, apa yang cuy udun, seilan to bangli miao pin laga. Kawane berempat miao tuan, apa yang ya, problem kansi laga miao pin, time miao wisa swa si ni di. Mangsa si ma, seno gu miao di ne, lonsa pin tu boh jala liye si ni di. Kedam miao sanye. Sekarang ni biasa jadi nak. Mungkin jinnya nama agli, tapi dua dua kah khusus jengah. Kemian ha, tapi kudukan kau nak eh kui cuy. Bapa lu lebya. Loka ma biasa share sura, dilumiu kentes ya sini do, tapi ada yang apa bia. Jodoh mian cibau, itu sih sarat mesai. Tahu do hius me kui cuy. Dajang kamyau, juga kena temira bawa khususnya. Penele, engkau tak baca ella? Mema mebeli kui cuye. Kai, tapi kamyau piang gay biro bia, biro piang mana? Khususnya di, terus dia aku senza mide hampir, kengai sini. Balai bia, kamyau tak bawa macam si lula. Tapi bawa macam si bawa bia. Jauh senjara, tamu punya. Kau, di lor peni piang mle. Ni bau, kamyah macam ni ni malik o. Jauh piang lama, dah bau tu ye la. Jauh piang bila piya, di lor macam ni, jauh sekarang beroma berbau. Tiada bau ni mula. Hote, jauh seni ni ni piang ke me. Ni pun ini dia lagi me no. Kau mai piya. Senin ini, kau naik jalan tu. Kau suka sendiri, ni lelaki disiplin, saya ulai ya. Tuh ibu si cikgu, ni lelaki mana? Tapi betul pun, terkali ni ibu si mian asal balai. Bang suka sendiri ibu si mian mah, alon nongca bilen, tempat sot kupian, sebab cahdo muiya lelaku. Kalau saya mian tu, yang cahdo tempat dada ni dulu. Show ibu hau ni dulu, pilih di. Sebagai hamba Tuhan le, laga tuan yang lagi di. Mau ikut juga le, khususnya ah, inap di tuli muri tato kango, seneng sebilen, naya pilih di. Khususnya mah, tuh kain do kolong si do le, mana bawa mah masuk lagi. Tenaga mah muiya si bilen, jilin emnya do melom ya siwe, asam biar biang yue yue, sekarang biar dale di. Mibu sojia, balu bule ya. Temenche sabu bo ya. Pemalai, tapi yang kamyang tu mewu hiuriyo. Siaga medila cinyu songgerili. Ibu ya, jodohnya dulu sarabo. Jadi dicah cemri bane. Tepakan cahala do, kucing sema. Alai di dadu dia objek dia dah. Nenek lele, sini usui nebile. Tenen jemnya. Attention ni lebi. Tone, mai cuci mungkin jinnya tegwa, mai ibu kaba, kau cuci sen a, mimiru tajen tiaw kedo, cekhinwe laroi. Kau cuci sen a, mimi huye laga, ni malai huye laga, kau liya, mai ibu ale, kau ji huye, nuk piadu, tiilar parodi. Dalam le, temen bo tiaja huye, mau cuci sen a,
Mao Icho Yi Migenji Letedu Teyui, Maipu Ale, Mumbu Ngase Ne Chausekan, Bili Shidi. Tone, Mao Icho Rui Indama, Kuchu Zen Yala De Chema Sawi, Yakengate, Subi Laroi. Kuchu Zema, Alato Akamiana, Mibu Chandobe, Wenyu, Kuni Bili Shia. Maipu Gale, Lun Swabe, Layolia Shilidi. Toi Chendue, သူတို့၏တွာလာလှူရှားမှုများမှာလွန်စွာပင်နေပါလျက်တနေ့နဲ့6လအတွင်းတချိန်သာပေါထွန်းမှုများကိုကျူးလွန်ကြလေသည်တချိန်မှာငွေသားတက်တက်ရသဖြင့်အေဂျင့်စွာခွဲဝေယူနိုင်တော်လဲအချားမျိုးကြီးနိုင်မှုမကူလန်းယခုခေါ်ရွှေဘုံသာလန်းရှိစိန်ပါဘူးတိုက်ကိုပေါထွန်းနိုင်ခဲ့သည့်အတိုင်းစိန်တဲ့အမြောက်များရရှိခဲ့သည်ဤသို့ဖြင့် ဆောရညီနာတို့မှာအခြားလူစုများကဲ့သို့အကျန်းဖက်မှုဟူ၍မပါဘဲမောင်အေးချူကစိတ်ကူးညံ့ထုတ်ရသည့်ဦးနောက်ဖြစ်ဖြစ်၎င်းမောင်ရွှေစင်ကအတွက်အချက်အဖောက်အထွန်းတွင်ကျွမ်းကျင်သည့်လက်ယုံအားကိုကရိယာတန်ဆာပလဖြင့်၎င်းသုံးတော်ခံခဲ့ကြလေသည်ဒုက္ခမျိုး၌မောင်အေးချူမှာပြင်ပတွင်ဆက်ဆံမှုကောင်းခြင်းငွေကိုရေလိုသုံးနိုင်ခြင်းတို့ကြောင့်နိုင်ငံခြားလက်မှတ်ကိုပင် လွယ်ကူစွာရယူနိုင်ခဲ့လေသည်နိုင်ငံခြားလက်မှတ်ပေါ်တွင်ကတ်ထားသောဓာတ်ပုံများမှာလည်းမောင်အေးချူသည်သပင်ရှိအတုနှကမ်းမွေးရေးရေးအတုကိုတက်ဆင်ပြီးလင်မိမိအီယုတ်ကိုဖျောက်ထား၏ထို့နောက်ကောင်းဆုံးလက်ဆွဲတည်ရေးအိမ်များလင်းပြန်သုံးတက်တာများပထမတန်းဝတ်စုံများကိုဝယ်ယူချုပ်လုပ်ပြီးတော့ဘုံဘေမြို့ယခုခေါ်မွန်ဆိုင်မြို့သို့ တွားရောက်၍စိတ်များကိုထုခွဲရောင်းချလေသည်ထို့အချိန်၌မောင်အေးချူမှာအချိန်တလားကြော်ကြော်မြကြာရှိခဲ့သည်ထို့အချိန်တွင်၌မောင်ရွှေစင်နှင့်မအေးပိုတို့မှာရခင်ကထက်ရင်းနှီး၍လာကြ၏အိမ်တွင်မှအိမ်ပြန်သို့ထွက်ခဲလာသောမအေးပိုမှာအချားမြည်သည့်ယောက်ျားများနှင့်မြတွေ့ဆုံခွင့်မရဘဲမောင်ရွှေစင်နှင့်သာနေ့စဉ်နှင့်အမျှတွေ့ရဖန်များရသော ဖိုမာရိုဤစိတ်သက်သည်နိကဆုံးသောအတွေ့အမြင်ကိုဆွဲလန်းတတ်သည့်အတိုင်းသမီးအစဖြစ်သူရောက်မှတ်မသည့်ရောက်လာခဲ့ကြကုန်၏ထို့အချိန်၌ကမောင်ရွှေစင်မှာမအေးပိုအားအဖိုးထိုက်အဖိုးတန်အဝတ်အစားများကိုမကြာခဏဝယ်ချမ်းပေးသည့်အပြင်လာစဉ်မုံဘိုးဟူ၍150ကျပ်များပေးကမ်းလျက်ရှိနေခဲ့၏ဘုံဘေမြို့မှ မောင်အေးချူပြန်ရောက်လာသောအခါမောင်အေးချူကငွေ9000မြရခဲ့ကြောင်းပြောပြရာမောင်ရွှေစင်ကလည်းကောင်းစွာယုံကြည်လေသည်အမှန်အဖြစ်သောငွေ3000ကျော်မြရရှိခဲ့၍ကြံငွေ9000ကျပ်ကိုမောင်အေးချူသည်သူ့နာမည်နှင့်ဗန်တိုက်တစ်ခုနိုင်ပင်အပ်ထားခဲ့လေသည်ဤသို့လက်ထက်တွင်အတော်တန်စုဆောင်မိကြသောအခါမောင်အေးချူနှင့်မောင်ရွှေစင်တို့မှာအပြင်သို့ပင်မထွက်ဘဲ အိမ်ထဲ၌ကုတ်ခါအေဂျင့်စွာနေထိုင်ခဲ့ကြ၏ထို့မြတ်သာမကမောင်အေးချုံမှာအလွန်ကြက်လက်တိတ်တိတူတယောက်ဖြစ်သည့်အတိုင်းမိများပင်ပစ္စည်းဥစ္စာကိုရရှိကာမှုရခင်ကအတိုင်းမူမပြတ်နေနိုင်သည့်အလေးအကျင့်ရှိသူတယောက်လည်းဖြစ်လေသည်ဘုံဘီမြို့မှပြန်ရောက်လာသောအခါမောင်အေးချုံကမောင်ရွှေစင်အားအိုမီဂါရွှေလက်ပတ်နိုင်တလုံးပေး၏ထို့ပြင် ရာလေးစပင်းအသက်နှစ်စီးကိုလည်းဝယ်ယူပြီးလင်တစ်စီးကိုမောင်ရွှေစင်အားလက်ဆောင်ပေးလေသည်အချိန်များသည့်တွေ့ရွေ့ကိုလွန်၍လာခဲ့ရာမောင်ရွှေစင်နှင့်မအေးပူတို့၏မြစ်တာနှောင်ကျိုးများသည်လည်းခိုင်မြဲသထက်ခိုင်မြဲ၍လာတော်၏တနေ့သောညနေခင်းနေဝင်ဤတော်အချိန်သာသာလောက်တွင်မောင်အေးချိုသည်အပြင်မှပြန်လာရာအိမ်တိန်အလုံးတိတ်ချက်သာကောင်းလာသဖြင့် အိမ်ထဲသို့ခြေပြားထောက်၍ဝင်ခဲ့လေသည်ဖျားကန်းတွင်မိခင်ကြီးသည်ဖျားကျောင်းဆောင်တွင်စီမီးများထွန်းကြီးကပရိစိတ်လျက်ရှိနေသည်ကိုတွေ့ရတော်လဲညီမမအေးပူကိုလကောင်းမောင်ရွှေစင်ကိုလကောင်းမမြင်ရသဖြင့်နောက်ဖေးမိဘူဆောင်ဘက်သို့လှည့်၍ဝင်ခဲ့၏မိဘူဆောင်မှနောက်ဖေးသို့ထွက်သည့်ရေသွန်းကန်းတွင်မောင်ရွှေစင်သည်ခုံတစ်ခုပေါ်တွင်မအေးပူနှင့်ရှင်တွဲထိုင်က
စကားကောင်းလျက်ရှိနေကြသည်ကိုတွေ့ရလေသည်ဘယ်နဲ့လဲညီမလေးရဲ့ကိုကြီးပြောသလိုဘဲတော့များမှအေးအေးစိစိနေရပါမလဲကွယ်အခုလိုနေတော့ဘာဖြစ်တယ်ကိုကြီးရဲ့ဒီလိုနေရတာညီမလေးတော့တိတ်ပျော်တာပဲပျော်တာတော့ဟုတ်ပါရဲ့ချစ်ရတဲ့အချက်ကပုံရှုပ်ွယ်ရှုပ်နဲ့ကိုကြီးတော့လက်ထပ်ပြီးမှစိတ်အေးမှပဲလက်ထပ်ပြီးတော့ဘယ်လိုလုပ်မှလဲအင်တိန်ဝဲပြီးတိတိကျကျနေမှာပေါ့ညီမလေးရဲ့ဒါဖြင့်ဒီလုပ်ကိုစွန့်ရမယ်ဆိုပါတော့စွန့်မယ်လေအကိုကြီးလဲမိုက်တွန်းနှလုံးလို့ဒီလုပ်လုပ်နေတာပဲတခါတခါတော့နောင်တရပါတယ်ညီမလေးရဲ့ဒီအပေါ်ကိုအေးချွန်နဲ့တွေ့တော့ตาဆိုးသေးတာပေါ့အကိုလေးကတော့စောရနှက်ခတ်ပါပါတယ်ကိုကြီးရဲ့ပြီးတော့တတော်ပစ္စည်းရှိမှတော့ပေါ့သူကအင်မတန်လောဘကြီးတဲ့လူဒါထက်အကိုကြီးကဘယ်လောက်စုမိပြီလဲသိမရှိပါဘူးညီမလေးရဲ့အကိုကြီးလည်းတယောက်တည်းပဲတတော်ပစ္စည်းရှင်တော့ပေါ့ပစ္စည်းတွေတက်ဆွန်ပြီးကျိုးပန်းရှာပြီးနောက်တနေ့ဘာလို့မှလဲဟောဒီအချက်ကိုပြောဖို့ပေါ့ကဲသိပြီလားဟင်အိုးကိုကြီးကလည်းရပါတယ်နေပါဦးကိုကြီးပစ္စည်းတွေဘယ်မှာထားတယ်လဲကိုကြီးကိုလက်ထပ်ဖို့ကတိပေးမလားပေးပါမယ်ကိုကြီးရဲ့အခုချင်းနေရောက်မှတော့မပေးပဲဖြစ်ပါတော့မလားကိုကြီးဒီအိမ်ပြောင်းမလာခင်တုန်းကပါလာတဲ့မိဘကြီးကိုမြင်နေမော့လားဟုတ်ပါတယ်အခုရေသွန်းခန်းပြင်မှာပြစ်ထားတဲ့မိဘကြီးမဟုတ်လားခေါ်တော့ကလားရောင်းတာမျိုးတစ်ခုနှစ်ချက်ခွဲသုံးချက်ပေးရတယ်ဘလောက်လေးမယ်ထင်လဲအလေးကြီးပဲအနည်းဆုံးနှစ်ပိတ်သာလောက်တော့လေးမှာပေါ့အဲ့ဒါအတွင်းကရွှေကြီးပဲအပေါ်ကသာလူမမြင်အောင်ရှုံ့နဲ့မှန်ထားတာဟင်ဟုတ်လားကိုကြီးဒီလိုဆိုရင်အိမ်ထဲသွန်းထားမှာပေါ့ပြီးတော့အကိုကြီးခေါင်းအုံမြင်တယ်မဟုတ်လားဟုတ်တယ်လေခေါင်းဆုပ်ကြီးညက်ပတ်ထေးနေတာပဲအဲ့ဒီထဲမှာငွေစက်ကူ100ရန်အချက်300ရှိတယ်ဩပြီးတော့အကိုကြီးအိမ်နေရင်ဝတ်တဲ့ဗလီစာအင်ကြီးအစင်းကြီးမြင်ရလားမြင်ပါတယ်ဂုတ်ကတောင်စုပ်နေပြီအကိုကြီးမဝတ်နေတာအဲ့ဒီအင်ကြီးကအောက်အနားထဲမှာအတွင်းကရှောက်ပြီးတော့တီထတာစင်ရီ20လောက်ရှိတယ်ဟင်ဟုတ်လားကျမဖြင့်မသိပါတနေ့ကတောင်ကလားတောင်စားကြီးစွန့်လိုက်မယ်ကြံသေးတယ်မလုတ်ပါနဲ့မချောရဲ့သူခဏ၌မောင်အေးချူသည်ခြေပြားထောက်၍အပြင်ခန်းသို့ပြန်၍ထွက်သွားပြီးနောက်ဖနက်ချုံမှနေ၍ချောင်းဟန့်လိုက်ပြီးလင်းအိမ်လဲလူမရှိပါလားဟိမိဘဘယ်သွားနေလဲဟုအော်လိုက်လေသည်နောက်သုံးရက်ခန့်ကြာတော့အခါမောင်ရွှေရှင်နဲ့မောင်ရွှေစင်တို့သည်သူတို့ဤ operation အတွက်စီးဝါရိုက်လျက်ရှိကြလေသည်ထိုနေ့၌မောင်ရွှေစင်ကစပိတ်များကိုတိုက်ချွတ်၍ဝက်ဥများကျက်ပြည်လျင်စီများထက်လျက်ရှိရာမောင်ရွှေချူကမူဖောက်ထွန်းသောကိရိယာများနဲ့လက်နက်များကိုပြင်ဆင်လျက်ရှိလေသည်ဘယ်နဲ့လဲကိုကြီးချူဒီတစ်ချိန်ပြည့်ရင်တော့ကျုပ်တို့လိုရကြစို့ဗျာခမားတို့ကျုပ်တို့လည်းအတော်အသင့်တော့စုမိပြီမဟုတ်လားရက်တာတော့ဟုတ်ပါရဲ့ပြီးတော့ဘာလို့စားကြမလဲကောင်းရောင်းကောင်းဝယ်ပေါ့ကိုကြီးချူရဲ့ဘာကောင်းရောင်းကောင်းဝယ်လဲဗျအခုခေတ်မှာဘာကောင်းရောင်းကောင်းဝယ်မှမရှိဘူးကျုပ်တို့ကတိတ်တိတ်ခိုးတဲ့တခိုးသူတို့ကဗျောင်းခိုးတဲ့ကုန်းဒီရှိလူကြီးလူကောင်တခုအင်းလေတရားတော့ကြီးလို့ရတာပေါ့တခုရှိတာကလည်းခမားတို့ကျို့တို့အခုလုံနေတဲ့အလုပ်ကမကောင်းဘူးမဟုတ်လားဒီတော့ကျို့တို့ဘလောက်ပဲညံသွားတယ်ဆိုဆိုမကောင်းဘူးဆိုတာတနေ့မှမကောင်းတာနဲ့ကျိုးပိတတ်တယ်ကိုအချိုဒီတော့ကျို့တို့ဟာရတန်းကရက်ဖို့ကောင်းပြီထင်တယ်မောင်အချိုသည်စကားမပြောသေးပဲခတ္တမြတွေ့ဝေလျက်ရှိလေသည်လွန်ခဲ့သော3-4ရက်ကအိမ်တော်ဘေးခန်းတွင်မအေးပုံနဲ့
မောင်ချွေစင်တို့ပြောသောစကားများကိုမောင်ဝီချိုသည်ပြည့်၍တတိယမိ၏ဒီကောင်ကလက်ထဲမှာအတော်လေးစွမိလို့ဒီစကားထွက်လာတာပြီးတော့အေးပိုကများသူကကြံလာစီလာနဲ့ငါးနှမကမင်းတို့လိုစောရတဲ့တန်တလားရွှေစင်ရဲ့ငွေကိုတောင်းလို့ပုံပြီးပေးရချင်းပေးရပါစေမြို့အိုဝင်ထောင်းထဲမှာငါပေးစမယ်မှန်းထားတာကွတခုလဲရှိသေးတယ်ငါးနှမလောက်ကင်းအောင်အခုလင်ငင်းခွဲပေးရမယ်ငွေ9000တဲ့ဟာတဝက်ကိုလည်းမပေးရလျာသူစုထားတဲ့ပစ္စည်းတွေလည်းရအောင်ငါဘလို့ကြံမလဲအကြံထုတ်စမ်းတနည်းတည်းပဲရှိတယ်ဒီကောင်တည်သွားလို့ဘသူကမှလည်းလာပြီးအမွေတောက်မှမဟုတ်ပါဘူးသူဘသူလဲဆိုတော့ဘသူမှသိမှမဟုတ်ဘူးမြူနစ်စပယ်ကမတာချငါကအမွေရနေလိုက်လေကွယ်ငါကြံမောင်အချို့သည်မိနစ်တဝက်ခန့် secret ကိုဖွာရင်တွေ့နေမိလေသည်ဘာရီတလောက်စဉ်းစားနေရတာလဲဗျာဒီကနေ့ညကိစ္စခရင်လို့လားခရင်နေဆိုတာလဲဟုတ်ရဲ့မခရင်မှုဆိုတာလဲဟုတ်ကဲ့စိုးစမ်းမအောင်ဗျာဒီလိုဗျာဒီကနေ့ညကျုပ်တို့ဖောက်ရမယ်တိုက်ကတမ္မတ်ကြီးရဲ့အဘတော်မြေတိုက်ဗျာသန္ဓနာရိတ်တာနဲ့တိတ်မဝေးလာဘူးဒီကနေ့ညတမ္မတ်ကြီးအိမ်မှာကိုးနိုင်ညစာစားပွဲရှိတယ်အဲ့ဒီတော့တောက်တာကတနားရီလောက်ညစာစတာကနှစ်နားရီလောက်ဗိုဒီဘုံမတွဲကမှာကတနားရီလောက်ဆိုတော့အနည်းဆုံး12နာရီကျော်မှသူတို့အိမ်ပြန်ရောက်မယ်ဒါကြောင့်ကျုပ်တို့ဖောက်ရမယ့်အချိန်ဟာ10နာရီခွဲနဲ့17နာရီကြာဖြစ်ရမယ်အိမ်မှာအဆောက်မရှိဘူးလားသူကတယောက်ထဲနေတဲ့လူတွေပဲအိမ်သားတော့မရှိဘူးတနတ်ကိုင်းဒရဝန်တယောက်ကောရခတယောက်ဘွိုင်းကလားတယောက်ရှိတယ်သူတို့ကနောက်ဖေးအစီကံတန်းလျာမှာနေတယ်နို့ဝိမဲ့ဒီကောင်းနေအတွက်တော့စိုးရင်စရာမရှိတော့ပါဘူးကျို့လူတွေကကြည်ပြီးတော့လှုပ်ထပါလိမ့်မယ်ရဖို့မျှော်လင့်ချက်ကရော2000လောက်ပါပြီးတော့သူ့မှာမိကန်တက်တာရဲလို့အချင်းချင်းမရှိဘူးရိုးတိုက်ကနေငွေထက်တက်တာအသေးစားလေးတစ်လုံးထည့်ပြီးအရာကရင်အောင်မှာထားလိရှိတဲ့ဗျဒီတော့သူခန့်တော့ဖြစ်ပြီးဝင်ယုံမယ်ဂိုင်းလီဒီတချီတော့ကြံစီပြီးလို့ရှင်လောက်ကြရတာပေါ့ဗျာပြီးတော့ကျုပ်တို့လူကအိမ်မှာလူမရှိအောင်ကြံစီတယ်မဟုတ်လားဟုတ်တာပေါ့ကိုကြီးချူဒီတော့ဒီလိုအခွင့်အမျိုးဆိုတာအင်မတန်ရာခဲတာဗျလက်လွတ်လွတ်ဖြစ်ပြီဒါလဲဆရာသဘောတိုင်မယ်ဆရာထိုညဆယ်နှစ်ကျော်ကျော်အချိန်လောက်ရခင်ကကဲ့သို့ပင်မျက်နှာဖုံးများတက်ထားသောစောရနှစ်ယောက်တို့သည်အတော်တန်ကျဲဝန်းသောခြံကြီးတစ်ချံ၏တွင်းတွင်တိုက်တဲ့တလုံး၏နောက်ဖေးဘက်မောင်ရဲတစ်ခုအောက်တွင်ရောက်ရှိလျက်ရှိနေကြသည်ထိုတိုက်တက်မှာနိုင်ငံတော်အစိုးရရုပ်ရှင်နှင့်ပြားဆက်ဌာနသို့ဝင်သောလမ်းထိပ်နှင့်များစွာမဝေးလာချေတိုက်မှာစောက်ပြေးစတိုက်တက်ဖြစ်ပြီးလင်နောက်ဖေးဘက်၌ဝယုံဒေါ်လေးတစ်ခုရှိသည်ဆောရာတို့သည်စပိန်နှစ်စီးကို၎င်းဝယုံတော်၌အပြစ်မှရုတ်တင့်မမြင်နိုင်သောကြောင်ကြကြနေရာတစ်ခု၌ရှင်၍ထောင်ထားပြီးသောအိမ်နောက်ဘေးတကားကိုဖွင့်ရန်နောက်ဘေးမိဖို့ဆောင်သို့သွားသောဇင်းကြံပေါင်းကူအောက်သို့ဝင်သွားကြလေသည်သူတို့ဖောက်ထွင်းရမည့်တကားမှာဒုတလက်မှထူ၍တံမင်းတုတ်တွင်လက်သုံးလုံးခန့်ထူရှိသည့်တော့ကလောက်ကြီးတလုံးတတ်ထား၏ဟုတ်တယ်ဗျဘာသားများမကြားရဘူးအားလုံးတိတ်နေတာပဲဒါကြောင့်ခမရကိုကြုတ်ပြောတယ်မဟုတ်လားကြုတ်တုတ်လုလိုက်ရင်မီးတည်ပါတယ်ဗျာစိတ်ချပါဘွိုင်းလာကလာကမျိုးရဲသွားပြီအဆောင်တစ်ယောက်ကဟိုဘက်ကအစီခံတန်းလျက်မှအရင်မူးပြီအခုတော့ရှင်လဲနေလောက်ပြီစိတ်ချရအောင်အရင်ထဲမှာအိတ်ဆေးတောင်ကြုတ်လို့ခတ်လိုက်သေးတယ်ဒီတော့ကျုပ်တို့စဉ်းစားစရာနှစ်ချက်ပဲရှိတယ်။မှန်ပြင်းပေါက်ကိုဖောက်မလား။ဒုတိယဟာကပိုရလိမ့်မယ်ထင်တယ်။ gain လာပြုတ်ကျုပ်ကငရေမီနည်းနည်းလောင်းထည့်ပေးမယ်။ဒိုင်းလွားနဲ့ခမရကတိုက်ပြီးတော့ခမရဗလာနဲ့ဆိုရင်မကြပါဘူး။나ယူတ်တိုက်ရမှာပေါ့။သူနဲ့နံပါတ်1တီတကားတော့ခလောက်ကိုဒိုင်းလွားဖြင့်ဖြည်းဖြည်းချင်းတိုက်ဖြတ်လေသည်။
နံပါတ်2မှာမူအတန်ပလန်ကိုနားထောင်လျက်အရေးအကြောင်းချေကအချက်ပေးရန်အသင့်ရှိနေသည်နံပါတ်2သည်နံပါတ်1အနည်းသို့ချင်းကပ်ပြီးနောက်ခုနေခါလူလာရင်ဘယ်လိုလုပ်မလဲကျုပ်ဝါဒကတော့ပြေးုံပဲဒါကြောင့်ချန်ဘေးဘက်တကားကိုအလွယ်တကူပြေးနိုင်အောင်ဖွင့်ထားတာပေါ့အိမ်ရှင်နဲ့ဖြစ်ဖြစ်အရက်သားနဲ့ဖြစ်ဖြစ်ပလိတ်နဲ့ဖြစ်ဖြစ်ရင်းမဆိုင်တာအကောင်းဆုံးပဲဒီအရကတော့ထားပါဦးဓာတ်ထက်မပြောကောင်းပြောကောင်းကျုပ်တို့ပြေးရရင်ဘယ်ဘက်ကိုပြေးကြမလဲအစီအစဉ်ဆိုတာကျုပ်တင်ရှိထားရင်ကောင်းတယ်ဟုတ်တာပေါ့ကျုပ်ကမြို့တဲ့ဘက်ပြေးမယ်လေခမရမြောက်ဘက်ပြေးပေါ့ဟုတ်ပြီဓာတ်ထက်ကျုပ်တို့ဘိုင်းစကယ်တွေနေရာတကျရှိရလားဗျာရှိပါတယ်ကျုပ်တစ်ဖက်လှည့်သွားပြီးသွားကြည့်လိုက်အောင်မယ်မောင်းလိုက်တာလေဗျာလွန်ပါရောတို့နဲ့နံပါတ်2တီဝါပင်ခြုံလေးများရှိရာသို့ထွက်သွားလေ၏ဘိုင်းစကယ်များရှိရာသို့ရောက်တော့အခါသူသည်နံပါတ်1၏စပိတ်အနီးသို့ချင်းကပ်သွားလေ၏ထို့နောက်ဘောင်းမီအိတ်ထဲမှပလယာတစ်ခုကိုယူပြီးစပိတ်မှဘရိတ်များကိုဖြုတ်လေသည်မကြာမီနံပါတ်2တီနံပါတ်1အနီးသို့ပြန်ရောက်လာပြီးနောက်တောကလောက်ကိုခမားတိုက်တာကနေနဲ့အတန်ထွက်တယ်ဗျကြိတ်ပြီးဖြည်းဖြည်းချင်းဆွဲယူစမှာအဲဟုတ်ပြီဒီလိုမှပေါ့တဝက်နီးပါးတောင်ပြက်နေမှာအလိုနားတော်စံအိရှိယဘာသာလဲနံပါတ်1ဒီဒိုင်းလော့ကိုလွှတ်ချလိုက်နှစ်ယောက်သားအိရှိဘက်သို့နားစွန်လျက်ရှိကြသည်အတန်ကလူနှစ်ယောက်ဤဖနှက်တန်အမှန်ဖြစ်၏ချံအတွင်းသို့အိမ်ရှိဝင်ပေါက်မှဝင်လာသောအတန်ဖြစ်လေသည်ပြေးကြစို့ကိုရှူစင်နံပါတ်2မှာလွန်စာလှင်မြန်ဖြက်လက်သူဖြစ်သည့်အတိုင်းဝါပင်ချုံရှိရာသို့ရှစ်ဦးစွာရောက်နေပြီဖြစ်လေစပိန်ကိုတွန်းရင်ခုံ၍တက်ကာချံပေးပေါက်မှထွက်၍လမ်းဘက်သို့တခါတည်းစီးသွားလေ၏နံပါတ်1မှာတစ်မိနစ်ခန့်နောက်ကျခဲ့လေသည်အိမ်ရှိမှဝင်လာသူများမှာစပိန်ပတ်တရာနှစ်ယောက်ဖြစ်၍တယောက်သည်ချမ်းချေးပေါက်သို့စပိန်ဖြင့်ထွက်၍လိုက်သည်ဖြင့်နံပါတ်2သည်ယခင်ကစီစဉ်ထားသည့်အတိုင်းမြောက်ဘက်သို့ပြေးရန်လမ်းပိတ်နေပြီဖြစ်၍ကုတ်ကိုင်းလမ်းမကြီးအတိုင်းတောင်ဘက်သို့ပြေးလေ၏ဒုတိယပတ်တရာလည်း၎င်းတို့နောက်သို့ပင်နောက်မှနင်း၍လိုက်ပြန်နေသည်သို့ဖြစ်၍စောရနံပါတ်1မှလည်းယခင်ကအစီအစဉ်မဟုတ်မြောက်ဘက်သို့ပြေးရလေတော့သည်ဆောရနံပါတ်2မှာကတောင်ဘက်သို့နင်း၍ပြေးခဲ့ရာတောင်ဘက်တစ်လျှောက်လုံးမှာအစင်းဖြစ်သည့်ဖြင့်တကြားစပိန်မှာလည်းအသက်ဖြစ်သည့်အပြင်စီများကောင်းစွာထည့်ထားသည့်ဖြင့်တကြားတနားရီလျင်မိုင်40ခန့်ပင်ရှိမည်ဟုထင်ရသည်ဘိုးဘွားရိတ်သာသို့မရောက်မီဂိုက်တရာခန့်အကွာသို့ရောက်သောအခါစပိန်မှာရခင်ငါထက်ပို၍ညံလာတကဲ့သို့မှတ်တင်ရလေတော့သည်ခိုင်50ခန့်အကွာအခွေကြီးကိုရောက်တော့အခါ၌မူစပိန်သည်တနားလျင်ပိုင်60နှုန်းခန့်ပြေးလျက်ရှိလေသည်ထိုအချိန်၌တောင်ဘက်မှမြောက်ဘက်သို့အပြင်းမောင်းလာသောဂျက်ကားတစ်စီးသည်အချိန်ပြင်းလုံးသည့်ဖြင့်လက်ဝဲဘက်သို့မကတ်နိုင်ဘဲလက်ရဘက်သို့အချိန်ထိုးဝင်၍လာနေသည်ထိုအခါဆောရာ၏စပိန်သည်နောက်ဘရိတ်ကိုခက်ဖြည်းဖြည်းအုပ်လေသည်သို့သောဘရိတ်မရှိသဖြင့်ဘရိတ်မမီတော့ချေထိုအခါမှအမောင်ထဲတွင်မိမိသည်နံပါတ်1၏စပိန်ကိုမှား၍စီးနင်းလာခဲ့ကြောင်းသိရတော့သည်သို့သောနောက်ကျခဲ့ခြင်းပြီသူ၏အသိဉာဏ်မှာစက္ကန့်ပိုင်းလောက်သာကျန်တော့သည်သူသည်ဘရိတ်အုပ်မရသည့်အဆုံးတွင်ဂျက်ကားရှိမှလက်ဝဲဘက်သို့တခါတည်းဖြတ်ချရန်မှတပါအခြားနည်းလမ်းမရှိတော့ချေသို့နှင့်ဂျက်ကားရှိမှရဲဝံစွာဖြတ်ချလိုက်သည်သို့သောမိုင်60နှုန်းခန့်ဖြင့်လာသောဘရိတ်မပါသည့်စပိန်မှာလက်ကင်ကိုလက်ရဘက်သို့ပြန်၍မထိန်နိုင်မီလဝက်ဘက်သို့အရှိန်လွန်၍ထိုးသွားပြီးနောက်တပင်ကြီး3ပင်နှင့်တတောဝိုင်းတာကြသို့ဝင်၍သွားကာပေ30ခန့်နှင့်သော6ထဲသို့တခါတည်းထိုးကျသွားလေတော့သည်နောက်မှထက်ကျလိုက်လာသောရဲဘက်တယောက်များသည်ဂျက်ကားကိုရက်စီပြီးလေဂျက်ကား၏အကူအညီဖြင့်
ရဲဌာနသို့အကြောင်းကြားပြီးနောက်စောရာ၏အလောင်းကိုစေယုံသို့ပို့ရ၏။ပိုင်းစကယ်ကိုလည်းတသက်ကံပစ္စည်းအဖြစ်သိမ်းဆည်းလိုက်သည်။နောက်တစ်နေ့နနေ့၌မောင်ရွှေစင်သည်မိဘသားမိအားစိတ်အားမငယ်စေရန်အမျိုးမျိုးအားပေးလျက်မောင်ဤချို၏ကျမကိုမလွဲ့သာသည့်အတိုင်းပြန်ပြောင်းပြောဆိုရလေတော့သည်။မောင်ရွှေစင်သည်စေယုံသို့ရုပ်ဖြောက်ရောက်လာခဲ့ပြီးလျှင်မောင်ဤချို ဖြစ်ပျက်ပုံတည်င်းကိုအလုံးစုံကြာတိခဲ့ရ၏။မောင်ဤချိုသည်၆ထဲသို့ကြာသွားရ၌မျက်နာကိုတပ်ပင်ခိုင်းများနှင့်ကြောက်တုံးများဖြင့်ပြင်းထန်စွာရိုက်မိပြီးလျှင်ကျေမွသွားသည်ဖြင့်ရဲဘက်ကပင်မြည်သူမြည်ဝါဟု၍မသိတော့ပေ။လက်မပုံစံများမှလည်းလူစုစင်းတွင်ရှာမတွေ့သည်ဖြင့်မှတ်တမ်းဝင်လူစုတယောက်မဟုတ်ကြောင်းသိရ၏။ဘိုင်းစကယ်မှနံပါတ်လဲရခင်ကပင်ဖြစ်စည်းထားခဲ့သည်ဖြင့်ရဲဘက်မှခြေရမခံနိုင်ပဲရှိနေတော်သည်အဆုံးတွင်မအီးပူတို့အသားမိမှာမောင်ရွှေစင်၏အကြံပေးချက်အရာမိမိတို့အပေါ်တွင်မိကိုကြွက်လျှောက်အမှုပတ်မည်ဆိုသည်ဖြင့်မောင်အီးချို၏အလောင်းကိုပင်မယူဝန်းကြပဲကြိတ်မိ၍သာငိုယိုလျက်ပူဆိတ်ဒုက္ခရောက်ကြကုန်၏လူသည်မခံဝန်းသောဒုက္ခကိုပုံရှိုးကွယ်ရှိုးခံရခြင်းကလွန်စွာမှခံရခက်လာသည်သို့သောမိမိတို့အပေါ်တွင်ကြားရောက်လာမည်ဘေးရန်တည်းအတွက်ကြောင့်သာကြိတ်မိ၍ခံချရလေသည်၆ထဲသို့ထိုးကျသွားသောဘိုင်းစကယ်မှာမိမိဘိုင်းစကယ်ဖြစ်၍မောင်ဤချို့သည်မောင်ထဲတွင်အမှတ်မဲ့မှား၍စီးသွားဟန်တူ၏စပိတ်၌ပရိမြမပါဘဲရှိနေခြင်းမှာအခြားသူမဟုတ်နိုင်မောင်ဤချို့ပင်ဖြစ်တန်ရသည်မောင်ဤချို့သည်မိမိအားဒုက္ခရအောင်ပရိမြကိုဖြုတ်ထားခြင်းမှာထူးဆန်း၏အောင်ပွဲကောင်းတော့ပါပြီ။သို့တော်မောင်ရွှေစင်သည်အမေကြီးနှင့်မအေးပိုတို့စိတ်မကောင်းမည်ဆိုသည်ဖြင့်ဤအကြောင်းများကိုမပြောဘဲအတွင်းကျိတ်ယူသိမ့်ထားခဲ့လေသည်။ယသတ္တနှစ်ပတ်ခန့်ကြာ၍ပရိဒေဝာမီအတော်တန်အင်းကြီးစပြည့်၍လာသောအချိန်တနေ့တွင်အထက်မြမာပြည်သွားလေးပြန်တစင်းပေါ်၌မျက်နာမသာမယာနှင့်ရှိနေသောအတော်ကြီးတယောက်အသက်20ကျော်80ပွဲကောင်းသောမိန်းကလေးတစ်ယောက်နှင့်သူ့အနီးတွင်အရမောင်းတုတ်ခိုင်သောယောက်ျားတစ်ယောက်ကိုတွေ့ရလေရာသူတို့မှာစာဖတ်ပရိသတ်များနှင့်မိတ်ဆက်ပေးရန်ပင်မလိုတော့ပေသူတို့သည်ရန်ကုန်တွင်ဖျက်ပျက်ခဲ့သောအဖြစ်အပျက်ကိုဇက်မြုပ်ကရန်ကုန်မှအခြေအနေကိုစွန့်ခဲ့၍အေးချမ်းရာအထက်မြုပ်ဒေသတွင်ဘဝအသက်ဖန်တီးရန်လိုက်ပါသွားကြခြင်းဖြစ်လေသတည်းသွေးတော်မဂ္ဂဇင်းစက်တင်ဘာလ1900